没有，对，我是安溪的，老农。你看九平来的。那一天回来有，我俺爷来两楼去嘛。在空吗？好点了，十七的社会人民了。哦，好了，再玩。玩住啊！
对，没有，我们没压力，不办。
ခေါ်လိုက်ပြန်ပြီးတယ်လီခေါ်လိုက်ပြပါဗျာဒီပါလေဒီမိုက်ပေါ်တယ်ပြင်းလို့လေကြည့်ရပြင်းလို့ခေါ်လိုက်ဆယ်လီခေါ်ရဟေးဒီလီခေါ်ပါဘီရောဆယ်ခေါ်တော့ပါဝါဘီဒုံနေဖိုးအော်ပါဖိုးအော်အာရောမရှိသေးလားဖိုးအော်ပါဟေ့ကောင်းကောင်းဒီကြွေးကောင်းလားဗျာဟိုအော်ပါပဲအော်ပါပဲဒီကြွေးကောင်းလားဟိုဘောဘောဟဲ့ဒီကအော်လေကျောင်းတိုက်ပဲရှိတယ်ဟုတ်ပြီလက်ရှိရဲ့ဟိုအော်ပါဆက်ရှိလားဆက်ရှိလားဆက်ရှိပြီတော့ယူလေးရတော့ဆက်ရှိလေးရတော့အခုမှပြောတာဆက်ရှိပါပဲဟိုအော်ပါပဲဆက်ရှိပြီလေးရတော့ဆက်ရှိပြီလားရှိတယ်ပြောအဲဆက်ရှိပြီလားရှိတယ်ဖတ်တင်နေရှင်မဲဟုတ်လားရရရရရဘောရဆက်ရှိလားလူဟုတ်ကဲ့ဟုတ်ကဲ့ဘိုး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 ဆက်ရှိပါလိမ့်ကြီးလေပြောဆက်ရှိပါလိမ့်ကြီးလေပြောဟုတ်ကဲ့ပြွေးရနဲ့ချက်ပွက်တွေပြမှာ၃ချက်ပွက်တွေပြမှာလားလေလေဝဲလေဝဲလေဝဲရပြီနော်ဒီမှာငါကမင်းမနေရရနေတော့ဘောလေလေအစ်တလီရမယ်တော့ဗလားလေခုနကမင်းမအောက်ကနေကောင်းတော့ရမလားဆက်ပါဒီမှာမင်းရတယ်ဒီကငါလေးကဒီကအပေါ်တော့ဆိုအပေါ်ဆဲတာမဟုတ်ရရမဟုတ်မဟုတ်အဲ့ဒါမရောမရောစပတ်မပို့လားငါသတိုက်လို့လေကျွန်တော်ဟုတ်တယ်လေငါသတိုက်လို့ဟုတ်တယ်လေမင်းရိုက်တာပါလေငါသတိုက်လို့ကျွန်တော်သတိုက်လို့ခင်ဗျာရပြီလေကျွန်တော်ကဘယ်လိုလဲပြည့်ပြုတ်ဆောင်တယ်ကျွန်တော်သတိုက်လို့ကသတိုက်ရလက်လေးတလူဟာဒုံးပါဆက်ကြည့်ကြည့်ရဲလားเออโอเคโอ้เสียเสียปอเจี้ยเสียเยล่ะไปกูว่า5 4เสียปอเจี้ยเสียเยล่ะหาเราเอาเออสับก็တော့อ่ะตะไทเฟ5 4ပါတော့ဟုတ်ပါတယ်ဘယ်လိုလဲဒီဆိုးလိုက်ထွေးအကြည့်စားနေတာဟုတ်ကဲ့ရှင်ဘာလဲရပြီဘာလဲဟဲ့ဘိုးပါလားဗျအေးဝမ်းဘိုးကနော်ဟဲ့ဒီကောင်လွတ်နေတယ်ဒုတက်လည်းမရဝေးပါတယ်45 ball go kai ba la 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 hey mi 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 ဟုတ်ပါလားငါနေနေတော့လည်းနေတယ်ဟုတ်ပါဘူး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 ဟုတ်တယ်ဒီလိုချင်းကလေးငယ်ငယ်တွေ fight over ဘာလို့ fight over ဆယ်ပြီးပြတ်တာဒီနေ့အာ sit fight ပါ sit fight ပါဘေးကတည်းကလုံးရဝါချမ်းနေလုံးဝပြတ်တော့ကြောက်ပတ်ပတ်ကိုလိုက်ချင်းနေဘယ်နဲ့မှမနိုင်ဘူးဘာလို့ယူပြပြန်နေရဟုတ်လားတော့ဆစ်ဖိုက်ရဲ့ပြန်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 ပ
คุยเรื่องเจ้ามาก่อนเฮ้ยฟาสิบาฟาสิบาดูอ่ะมันไม่ได้ด้วยจังเนี่ยอือก็จะอยู่อ่ะว่ะเดี๋ยวจะไปเสียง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 กูไม่ว่าแล้วมาซวยเลยก็ซิได้จ๋าเข้าอ่ะกูไม่น่าจะชมเลยใช่มั้ยไฟบอลกูไม่ဝင်ซวยเลยหรอกแล้วก็มาได้ก็ตัวมึงเก๋วิโอ้ไฟบอลเจ๋งเลยกูจะมีหลับไปก่อนเนาะแล้วไปปอกไว้เด้อเนาะไฟบอลแล้วประมาณเดียวเลยสิอ่ะได้สิตําแหน่งที่ก็เข้าแล้วกันเนาะกูไม่ได้ไปยิงซวยไปแล้วก็ได้ใส่แล้วท้ายช่องมันจะบอดี้ก็อยู่อีไทไม่บาเลยเอ้ยไผบ่มาตามาละเมียนะหมองว่ะเออแล้วว่ะเนาะโซ่ดูไปกินลงไม่ได้อยู่นะครับมาละพี่บ่โอเคออกไปจ้ายอีเจ๊ดูอ่ะไฟไอ้บ่จ้ายออกไปกาละพี่บ่ไฟไอ้บ่โอเคกูว่าซ้อมไปก็တော့ဝင်น่ะเนาะโอเคใช่ครับโอเคอ้าไปเนาะโอ้สิอ่ะสิอ่ะจ้องไหนยงเนาะรู้ลูกกินยาดาเลยดีอ่ะดาเลยไอ้ไข่บาโดนในลูกเลยนายว่าเลยเสร็จพี่อ่ะพี่อ่ะยังก็โหนั่นเลยเยี่ยมออกมาโอเคไปไอ้บาก็คนนั้นโอ้แม่นก็ต้องนี่เพราะว่าอีเอ้ยบ่ดีเอ้ยบ่ใช่เอ้ยบ่ yes ใช่เอ้ยบ่ซิไอ้บ่บ่เปลี่ยนไปโหลบ่เว้ยอ้าตื่นเลยบ่ไอ้เหล่าไปย่ามาโหเว้ยงาเหล่าก็ตื่นกูจั่วลุ่ยไม่ลุ่ยเลยกูรู้ลุ่ยไม่คันเลยกูนากะวะกูว่ามาตะคูตะคูมาเปียงละไม่ว่าเนี่ยအဲ့ဘယ်လဲကျိုးမတုံးတော့လဲတော့ဘယ်လဲတုံးတော့လဲကျိုးတော့ရဲ့ကြောက်ပေါက်ကြောက်ပေါက်ဟုတ်ကဲ့တောင်းလေးမတိုက်ပါနဲ့ဒီမှာတောက်တောက်ဖြီးကျိုးတော့တော့ကြောက်ပေါက်ရတော့လောက်ကွာကြောက်ပေါက်ဘူးလေပါပါပြီအုံးတော့လေကြောက်ပါလေဆရာလေးလိုဟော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 ကြည့်ရတော့ကောက်ချိုးပေးမယ်။ဒီနေ့တော့လည်းကျွန်တော်ကတော့မချိုးဘူး။ဒါမချိုးဘူး။ကောက်ချိုးပေးမယ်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 ။ไอ้นี่ก็ได้ก็ได้เสร็จไอ้บอลเสร็จแล้วก็มาแล้ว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 အော်ဘောဘောအော်ဘောလို့လေပြင်ရရေပြောကြအောင်ဟဲ့ဖြီးပါလေရလေးချေချောအော်အော်ဟုတ်တယ်ဟုတ်တယ်ဘာလဲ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 ဟုတ်တော့ပါတော့အားကြီးပြီးသွားတယ်။ဟုတ်ပါတယ်ဒီတော့ပဲ။အဲဘယ်နောက်ဘွေကျွန်တော်တို့ကျောင်းနဲ့တူတူတပွဲရှိနေတယ်။ဟုတ်ဘူး။ပေါ်ဘက်လွတ်တယ်။ဒီတခီးပတ်တိုင်ပေါ်ဘက်ပေါ်လည်းပြန်ကြောက်တယ်။ဒါကဘယ်ပါပဲဘယ်ဝင်။
喂，加油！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 
ใช่ดิกูจะได้ได้ก็หมดใช่ดิไปกินเนี่ยเดี๋ยวเอาไล่อยู่นี่ได้ป่ะโอ้ได้ป่ะเอาไล่อยู่เบ้ยเบ้ยมาโซบานี่ใช่ได้ได้ก็มาอ่ะไปดอกจิ๊บๆมาตะไคร้ใจอะไรกูไว้ก็ได้ใจดิเอ๊ะก็ได้แล้วก็ไม่ละแล้วไม่เลยไปกินเลยไล่ก็ได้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 
အလူပြောင်းတော့ပါလားမပေါ်လား7 8ပါ8ပါ7 8ဖြစ်လာပြန်နော်ဒါကြီးရဲ့ server ကတော့အဲ့လိုပါတော့7 8ပါဒီလိုမျိုးလားဘာဆက်နေကြလဲဘယ်ไม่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 Hello. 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 Hello.
ဝေထဲမှာပတ်စံရှိတယ်ဘူးလက်ကျန်ဝေမတုံတော့ပါကြီးပြားတယ်လက်တို့လည်းမရဘူးအဲ့လိုဖြစ်နေလို့ကမနေ့ကညရယ်ကျွန်တော်ဖုံးဆက်လာတာခုချိန်ကြီးလည်းဘာမှမကောင်းအောင်မပွင့်သေးဘူး7ဘဝနဲ့ကကျွန်တော်တယောက်ကပြေးသွားလို့အဲ့တယောက်ကလည်းဟိုထဲပြေးလာဆက်မယ်ကျွန်တော်ကျွန်တော်ဖုံးဆက်ပြီးတော့ဒီလိုကျွန်တော်ကလည်းပြန်ပြီးတော့မှဖွင့်ပေးထားပါတယ်ကောင်းတယ်ဘာမှမပြောဘူးလေပြောပါတော့ဘာသာရေးစာမေးကတော့ဟိုပါဗျာဟုတ်ပါပြီအဲ့လဲမှာမဟုတ်ဘူးလေဒီကူကိုကျွန်တော်နဲ့မတော်နဲ့ဒီကူကအဲ့လိုကင်လာပြရတော့ငါးတင်အောင်ချင်းနေပြီလို့ဒီနေ့တနေ့ကိုကျွန်တော်ဆက်ပြီးဟုတ်ပြီအဲ့မှာနေလိုက်ရတော့လေမန်အဲ့ပါဒီမန်ပါမယ်အဲ့မန်တရတရဒီငါးလည်းတော့ပဲဒီလိုလုံးမပိုက်လို့ရပဲကြီးဟဲ့လဲမှာဘယ်လိုဆိုရလဲနေတဲ့နေရာမရှိဘူးရောအဲ့ဒါဒိုင်းစင်အောက်မှာဘလို့ဘလို့အကျဲရေကိုကြိုက်ပါဒီဘက်နဲ့ကြိုက်တယ်နေရာမရှိတာသူကဘာမှဝဲရမရှိဘူးအဲ့ဒိုင်းရောက်မှနေတော့ဝတ်တုတ်လို့ထွက်ပြေးလို့လည်းမရဘူးဘာလို့ပြရပြည့်ကိုလူအားလဲတော့လဲပါအိပ်ပါပဲဘာလို့တော့လဲချင်းရောင်းတော့နောက်ကလောင်းနေလို့အရှိပြန်နေအဲ့ဒါကဘယ်လိုလဲ။အဲ့ဒါကဘယ်လိုလဲ။ဆိုတော့တင်တော့ပြန်ကြာ။ဆယ်လုံးကားတဲ့။ဟုတ်။ဝေးအိတ်ပါ။ဝေးပါ။ဟာလေးကိုမြဲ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 ကိုဒူးလေးဒေလူဟာမိရပြစ်ပြီးပါမင်းကတန်ခွဲချလိုက်ဒီခွဲဒီလိုငါသူ့လိုရဆော့ပြီဟုတ်ပါဘူးဟမ်အဲ့ဒါနဲ့လည်းပြေးပါဟာဒီကဒီကတန်တာလာတယ်ဝင်ကြာအိုးကဲဒီမှာချက်ကန်းကောင်းတယ်ဝင်ဟုတ်ကောဟုတ်ရအောင်ဟုတ်ကောကွာဝင်ကတော့တိုင်းဆောင်းလာလေးလို့ဒီမှာလာတာဒီချမ်းကျူဝင်ကြာနေနေဒီထောက်လိုက်တာလည်းကြည့်ရတယ်ဆက်လာလားအေးဟုတ်ကဲ့ဒီတွဲအိတ်ပါတွဲအိတ်ပါတွားပဲလူရှိတဲ့အိတ်ပါဟုတ်တယ်မှန်ဘောရန်တယ်မင်းတဲခွဲနေကြလို့ပဲဗျာဘောရန်တယ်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 တရီလေးဘယ်နဲ့လဲခွန်ရရဟမ်တုံးနေပြီအေးပုံးကျွန်တော်နဲ့လေးကိုရတော့ကျောင်းလိုက်ပေါက်ပြန်ဆယ်နော်မြတ်ကြီးကမြင်လိုက်ပုံးနေမြင်လိုက်ပါသိပါတော့အဲ့ရှင်သူတို့ပေါ့လို့မြင်လိုက်တော့ဘယ်လိုလဲလူငယ်ရတစ်ချက်ဆိုင်ထားလိုက်ပါဆိုင်ထားလိုက်လို့ငါမင်းကိုပြောတာဟုတ်ကဲ့ပါအုံးဒီပေးလေးမိတီတော့မတ်ပေါ့ဆက်ရှိတယ်မင်းကကြည့်ပြီးတော့ဘာမှတက်ရတယ်ဆိုင်ထားလိုက်ပါအောက်တယ်မင်းကထပ်ပြရအောင်ဒီကတည်းကဒီမှာနေလိုက်တာကိုပေါင်းတော့ဟုတ်ကဲ့ဟင်ကလည်းဘာလို့ပြောဆဲကိုဇာကမာရပြရမှာကြာကိုရရဲ့ကိုဇာကနော်95လောနိုင်ဖို့ပါနိုင်ဖို့ပါကိုဇာကအဲအဘူကနိုင်ဟုတ်ပဲအဲအဘူက96 6ဟုတ်လားဟုတ်ကဲ့ဟမ်ညောက်ပြရမှာဟမ်ဟောက်ဆန်ဒီတော့ကိုတယ်ဆန်လေးပါလားတော့ပြောရတာ။ဒါလူကြီးကဒါရမလို့တော့လို့ဘာသာကြီးနဲ့ဆရာလေးနဲ့တူတာ။ဒါလည်းရမလို့တော့။ဟင်။ဘာလို့ကြောက်နေလဲ။ဘယ်စက်ပါလဲ။ဘာလို့ရစားနေလဲ။အာလူပါ။ဟုတ်စားလား။ဟုတ်စားပါရစားပါရစားပါ။အာရရဲ့။အိုး။ဘယ်ရောက်ရောက်ကျန်းအာဒီဘဲတော့လို့ဆိုအာဒီအချိန်ဆောင်ခိုင်းတာဒီကုတေဒီဆောင်ခိုင်းတာဘယ်ဘုံဘုံပါရရလိုက်တယ်ဘောဘွားအေးဒီမလောက်တော့ဘူးအာဒီရယ်ဆိုတာနောက်တစ်ခေါက်တည့်ရတော့ပါတည့်ရတယ်ဒီနေ့ဒူးတော့ဒါကြောင့်မှန်နေရတော့နော်ဒူးရယ်ရမင်းရေးပြတယ်ဟုတ်ကဲ့ပါ
后奶吗？印度吧。啊。加倍。加倍。加倍。快奶吗？你也把奶奶喂出来。快奶吗？我没吧。快奶吗？快奶吗？你把奶吃完了，赶紧放。放了没？来，快！你好，没那嘞，没那边那边。对，有奶吗？没有，叫奶的，叫奶的。那贵吗？不啦。你昨天上来吗？没。昨天上来吗？没有。还有冰。还有。没那边。葫芦板。葫芦板。都没。不是这，那鼻子老了，就先不来，就开过它。哦，下午还等着我。欢迎大哥。欢迎干嘛？也是吧，你啥的？啊，做一百多的嘛，做一百多的。也是吧，姑娘，没有外边没，哎呀，这姑娘来，我感觉都干。没发育的，我也是没发育的。哎呀妈的，哎呀妈的，我给你了没听你的如果来了，将来搞到你那边买是不是？那边哪里啊？兄弟，啊！买你那不呀？买你那多好些了。买你那不呀？俺们那不的。买你那不了，俺们那不的，我就第六楼买的。我那个，你那怎么嘛？保姆，保姆都偏不到位。买你那不了，俺们那不的的。你那怎么嘛？保姆都偏不到位。你那怎么嘛？也保姆。你们快来了，大爷，你看我这把比较开，那我这把我给，再叫些，那我这把了。
ยอดวาช่วยเลยเปียตะปาจีผมมาเปลี่ยนมาท้าหน่อยดิทีนี้ไม่ทําทีนี้ไม่ทําโหฮะเลเวลป่อยมั้งเฮ้ยเนี่ยชินตะพันธ์จังฮะโหวิเลยช่วยกันดิฮะโอเคขอเล่นด้วยไปเลยไม่รู้ว่าจะทําอะไรโอ้ยเดี๋ยวล่ะควยราดิไอ้งัวมาเนี่ยชินซวยชินซวยก็ไม่มาเปลี่ยนรู้สึกไม่ใช่ครับไม่ใช่อ่ะพี่อ่ะไอ้โหมาครับอ่ะโอ้โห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 โอ้โ